တီးဆုံးပဲခင်းလေးအတီးဆုံးအကျော်လဲပါမယ်တီးဆုံးအကျော်လဲပါမယ်ရွက်အစုံကျော်ပေါ့နော်ဟိုပန်းကော်ပြီးတို့မုံလာဦးမီတို့အဲ့လိုဘေဘီကွန်းတို့ပုံစံမျိုးနဲ့ကျော်ထားတဲ့တီးဆုံးလဲတီးဆုံးအရွက်ကျော်လဲပါမယ်တီးဆုံးပဲခင်းလဲပါမယ်ငေုပ်တီးကျော်လေးလဲပါမယ်တခွားတီးတို့စရာလေးလဲပါမယ်အမေကတော့ကျွန်တော်ထည့်ပေးတာတော့တာမန်ဆိုလို့ရှိရင်တော့ဝါလောက်တဲ့အနေထားမျိုးကိုကျွန်တော်ထည့်ပေးတာအကြောင်းမျိုးမျိုးကြောင့်ဟိုမဝါလောက်ဘူးဆိုလို့ရှိရင်တော့ကျွန်တော်လိုက်ပဲထမင်းအလုတ်ကိုတော့900တော့ယူတယ်ဒါပေမဲ့အဲ့ဒီ900အပြင်မှာစောစောကအရန်ဟင်းတွေပါကတ်စတမာလိုတလောက်အကုန်ကျွန်တော်ဟိုအခမဲ့ထည့်ပေးတာပါအဲ့ဒီ900မှာလည်းထည့်ပေးတာပါ1000နဲ့ငဖက်ဟင်းရမယ်ဘဲဥဟင်းစီပြန်လေးချက်ထားတာရမယ်နော်လာဆွပြုတ်ဆိုတာကျွန်တော်ဥစားနွားခြေတော့ဆွပြုတ်ပေါ့နော်နွားခြေတော့ဆွပြုတ်ကိုဒါကတော့အားဖြည့်အစားအစာပေါ့နော်နော်လာဆွပြုတ်ကတော့တပွဲကို2500ရောင်းပါလေဟိုမွတ်စလင်ကုသိုလ်ပြစ်စေးရုံဖြစ်တဲ့အတွက်အားလုံးအတွက်ပေါ့အခြေခံလူတန်းစားရောဟိုကိုတွေအတွက်ပါပေါ့ဒါကတော့ပုံမှန်လင်းလင်းပြောတာပေါ့အားလုံးအတွက်ကိုဟိုအစင်ပြေစေခြင်းလို့အဲ့ဒီ UI ချက်လေးနဲ့ဒီနေရာလေးကိုရွေးချယ်ပြီးတော့ဖွင့်ပြတာပေါ့နော်အလူရှင်တွေကလူကျင်နေဆိုလို့ရှိရင်လည်းကျွန်တော်တို့အပီးတောင်းဝန်ပေးပြီးတော့ဘယ်နေရာဘယ်ဒေသကိုတွားရောက်ပြီးတော့လူပေးပါဆိုရင်လည်းကျွန်တော်တို့အလူရှင်စိတ်တိုင်းကြဆောင်ရွက်ပေးဖို့လည်းအစီအစဉ်ရှိပါတယ်ဟိုအစုအလူရှင်ကနေပြီးတော့ကိုရင်နဲ့အတူတူထုတ်ပိုးတဲ့နေရာမှာလည်းလာပြီးကြည်ကျင်နေဝိုင်းလုံးချင်နေအနေဓာတ်တစ်ခုကိုကြည်ကျင်နေသူ့လက်နဲ့လူကျင်နေဆိုရင်လည်းကျွန်တော်တို့တတ်နိုင်တဲ့ဘက်ကနေပြီးတော့အလူရှင်ကိုလိုအပ်ချက်ကိုဖြည့်ဆည်းပေးဖို့ကျွန်တော်တို့မှအစီအစဉ်တွေလုပ်ထားပါတယ်ဘာဝဆင်မမှုအတွက်ကိုရင်ချစ်ညစ်နေကြမလို့တော့ပါဘူး။နရက်အီယာဘတ်ဆောင်တုံးတဘာဝအုံးလို့မြမပြည်တွင်ပထမဦးဆုံးထုတ်လုပ်သည်ဖွင့်ပြတဲ့အကြောင်းရင်းကတော့စားသုံးသူတွေရောကျွန်တော်တို့တော့ကအားလုံးပေါ့နော်အစင်ပြေဖို့ရွယ်ချက်လေးတစ်ခုနဲ့ပဲဖွင့်ပြသွားတာအရင်တော့ကတော့ဒါမျိုးရဲ့လို့တော့မဟုတ်ဘူးဆိုင်ရတော့ဖွင့်ဘူးတယ်ဟိုထမင်းဆိုင်တော့မဟုတ်ဘူးပေါ့နော်ထမင်းဆိုင်တီးတတ်တော့မဟုတ်ဘူးပေါ့ကျွန်တော်အရင်တော့ကဒီခောက်ဆွဲကြော်တို့ကြာဆန်ကြော်တို့ရှမ်းခောက်ဆွဲတို့စီချက်တို့အဲ့ဒါမျိုးတော့ဖွင့်မှုတယ်အဲ့ဒါတော့ကျွန်တော်ဒေါ်ပုံမျိုးနဲ့မှဖွင့်ခဲ့တာဒါအခုမျိုးတဲ့ဟိုဝင်လာတာဒါပထမဆုံးအချိန်ပေါ့အစင်ပြေအောင်ဆိုကျွန်တော်စီစဉ်ထားတာတော့ဟိုထမင်းပါမယ်စီးဆုံးပိုင်ဟင်းကတော့သူလိုအပ်တလောက်ပေါ့နော်အကုန်ကစ္စတမာလိုအပ်တလောက်ကိုအကုန်ပေးမယ်ငွေဥတီးကြော်ပါမယ်ဟိုတခွာဒီတိုးစရာအစုံလေးတွေပေါ့နော်အဲ့ဒါလေးတွေပါမယ်နောက်ပြီးတော့တီးရွက်အစုံပါမယ်ဟိုတက်တက်လွတ်စားတဲ့လူအတွက်လည်းအဆင်ပြေတယ်ဟိုအကြောင်းမျိုးမျိုးကြောင့်ခင်းမတွဲပဲနဲ့ဒီတန့်စားမဲ့လူအတွက်ကိုလည်းအဲ့ဒါကိုတထောင်ပုံစံမျိုးနဲ့ကျွန်တော်စီစဉ်တာတပွဲကိုတထောင်နဲ့ကျွန်တော်စီစဉ်တာပေါ့အမင်းကတော့ကျွန်တော်ထည့်ပေးတာတော့တာမန်ဆိုလို့ရှိရင်တော့ဝါလောက်တဲ့အနေထားမျိုးကိုကျွန်တော်ထည့်ပေးတာကြောင်မျိုးမျိုးကြောင့်ဟိုမဝါလောက်ဘူးဆိုလို့ရှိရင်တော့ကျွန်တော်လိုက်ပဲထမင်းအလုတ်ကိုတော့900တော့ယူတယ်ဒါပေမဲ့အဲ့ဒီ900အပြင်မှာစောစောကအရန်ဟင်းတွေပါကတ်စတမာလိုတလောက်အကုန်ကျွန်တော်ဟိုအခမဲ့ထည့်ပေးတာပါလေအဲ့ဒီ900မှာလည်းထည့်ပေးတာပါဟို1000လောက်နဲ့ရနိုင်မယ်ဟင်းကတော့ဥစားငဖဲဟင်းဆိုလို့ရှိရင်တော့ဥစားအဝိုင်းကြီးကြီးနှစ်ပြားလောက်ထည့်ထားတယ်တချို့ကြတော့အဲ့ဒီနှစ်ပြားမလိုချင်ဘူးတပြားလောက်ပဲရောင်းပေးပါဆိုရင်တော့ငဖဲကိုအစ်စ်သုံးထားတဲ့အပေါ်မှာအပြားကြီးကြီးတပြားကိုတော့အစီအနှင်းနဲ့ကျွန်တော်တထောင်လောက်နဲ့ရောင်းပေးတယ်ဟိုတချို့ဟိုစားသုံးမှုတွေကကြတော့ပုံမှန်တပွဲဆိုလို့ရှိရင်တော့အဲ့လိုအပြားကြီးကြီးနှစ်ပြားလောက်ထည့်ပေးထားတယ်ပေါ့နော်ဟိုအစီအနှင်းအဲ့ဒါကြတော့နည်းနည်းဈေးတန်းကတော့2500လောက်ကြပါတချို့ customer ကတော့နှစ်ပြားမစားနိုင်ဘူးတပြားလောက်ပဲထည့်ပေးပါဆိုရင်တော့ကျွန်တော်1000နဲ့ငဖဲ့ဟင်းရမယ်ဘဲဥဟင်းစီပြန်လေးချက်ထားတာရမယ်နောက်ပြီးတော့ကြက်ကြော်ကစေးရုံကလည်းဒီမှာရှိနေတဲ့အတွက်စေးရုံကိုလာတဲ့ဟိုလူနာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုသူနဲ့ပတ်သက်တဲ့လူပဲဖြစ်ဖြစ်ကြက်သားပြုတ်ကြော်လေးတွေတော့လုတ်ထားတယ်အဲကြက်သားပြုတ်ကြော်လေးတွေတော့နည်းနည်းဟိုလှလှကြီးကြီးလေးတုံးထားတယ်အဲ့ဒါတော့တုံး1500လောက်တော့ရောင်းတယ်ဒါမဲ့တချို့ customer တွေက1000တန်လောက်ပေးပါဆိုလဲကျွန်တော်အဲ့ဒီတည်းကပဲအစင်ပြောင်းကြည့်ပြီး1000လောက်နဲ့ထည့်ပေးလိုက်ပုံမှန်ကတော့ကျွန်တော် 1500 လောက်ရောင်းတယ်ပြုတ်ကြော်တော့ကနည်းနည်းကြီးတယ်အဲ့ဒီဥစ္စာကိုတချို့ customer 1000လောက်နဲ့လုပ်ပေးပါဆိုလဲ1000လောက်နဲ့ကျွန်တော်အစင်ပြောင်းထည့်ပေးလိုက်ဒီစေးရုံလာတဲ့ဥစ္စာ
ျမ်းမာရေးတဲ့ပတ်သက်ပြီးရောက်လာတဲ့ဟိုမိတ်ဆွေတွေအတွက်တော့ကျွန်တော်စက်သားဆံမြုပ်လေးလှုပ်ထားပေးတယ်။ဟိုစက်သားဆံမြုပ်ပေါ့နော်ျမ်းမာရေးနဲ့ပတ်သက်တဲ့ပေါ့နော်ဟိုအချိုအငန်မျိုးအတတ်နိုင်ဆုံးရှောင်နာတဲ့အဲစီဂျိုသမားတွေဘာတွေလဲဟိုစားတုံးလို့ရအောင်တွေးတိုးရှိတဲ့လူတွေလည်းစားတုံးလို့ရအောင်ဆိုပြီးတော့ကျွန်တော်အချိုအငန်ကိုမပါပါယုံလောက်ပဲပေါ့နော်ဟိုဇတိလေးပဲထည့်ပြီးတော့တေချာလေးစက်သားဆံမြုပ်လေးကိုပြုတ်ထားပေးတယ်။နောက်ပြီးတော့ကျွန်တော်ရှိမှမြင်းခွရဲ့ဟင်းကြိုလည်းရတယ်။ပြီးတော့နည်းနည်းဟိုနော်လာဆွပြုတ်ကိုလည်းဟိုစီစဉ်ထားပေးတယ်။နော်လာဆွပြုတ်လည်းရပါတယ်။နော်လာဆွပြုတ်ဆိုတာကျွန်တော်ဥစားနွားခြေတော့ဆွပြုတ်ပေါ့နော်။နွားခြေတော့ဆွပြုတ်ကိုဒါကတော့အားဖြစ်အစားအစာပေါ့နော်။ဟိုနေမကောင်းတဲ့လူလဲတောက်လို့ရတယ်နေကောင်းတဲ့လူလဲဟိုလူနာဆောင်တို့ဘာတို့အေးပြက်တာတို့ဘာတို့ဓမားတွေအတွက်အားပြည့်အောင်ဆိုပြီးတော့အဲ့ဒါကိုဆွပြုတ်လေးတော့ကျွန်တော်စီစဉ်တာဒေါ်လာဆွပြုတ်ကတော့တပွဲကို2500ရောင်းပါတယ်နံပါတ်1ကျွန်တော်ကတော့ဒီဆိုင်လေးစားဖွင့်မယ်ဆိုကြရဲဒီဆေးရုံလေးကိုအခြေခံပြီးတော့ပေါ့နော်အဲဒီဆေးရုံမှာကြတော့ဟိုမွတ်စလင်ကုသိုလ်ပြည့်ဆေးရုံဖြစ်တဲ့အတွက်ဒီဆေးရုံကိုအလွာတီးတီးရပုံကိုတွေလာကြတယ်လေအလွာတီးတီးရပုံကိုတွေလာကြတဲ့အခါကျတော့ဒီဆေးရုံမှာခိတခဏ2ရက်တန်ဒီ3ရက်တန်ဒီလာတဲ့အဲဟိုလူနာတွေရောလူနာဆောင်တွေအတွက်ကိုရောဟိုသူတို့အတွက်စားတောက်ဖို့အတွက်အစင်ပြေအောင်ဆိုပြီးတော့ကျွန်တော်ဒီနေရာလေးကိုရွေးချယ်ပြီးတော့ဖွင့်လှစ်လိုက်တာအများဆုံးကတော့ကျွန်တော်ဆော့ဆော့အစီအစဉ်ထားတဲ့အရန်ဟင်းတက်လို့ပုံစံအရန်ဟင်းအပါထမင်းတပွဲတစ်ထောင်ပေါ့နော်အဲ့ဒီဟာတော့အဓိက main ပေါ့ဟိုစဲယုံတက်တဲ့လူနာတွေကတော့စက်သားဆံမြုပ်တို့ဟင်းမြင်းခွာရဲ့ဟင်းကြိုတို့နည်းနည်းစားနိုင်တောင်းနိုင်ဖြစ်လာတဲ့လူကတော့ဆော့ဆော့ဟိုစက်သားပြုတ်ကြော်တို့အဲ့ဒါလေးတွေကတော့ဒါဟိုစဲယုံတက်တဲ့ကန်ကန်ရှင်တွေစားတာပေါ့နော်သူတို့နဲ့ပတ်သက်ပြီးရောက်လာတဲ့ဟိုလူနာဆောင်တွေကကြတော့ကျွန်တော်တို့ရှိရနေလဖေးလေးတွေမှားတယ်အေးလေးတွေမှားတယ်နောက်ပြီးတော့ဒီဟိုတခါပြင်တက်တက်လို့ထမင်းတပွဲတစ်ထောင်နဲ့သူတို့အမှားများကြပါကျွန်တော်ကတာဂီတာမှာနေတာလေကျွန်တော်ကတာဂီတာမှာနေတဲ့အဖြစ်ကြတော့ဟိုဘက်မှာကဈေးတွေကကျွန်တော်နဲ့ဟိုဒီကုံလေးစုံလဲကုံစိန်ကုံကြောက်ဆိုလဲကုံကြောက်ဆန်ဆိုင်ဆိုလဲဆန်ဆိုင်ကြက်သားဟိုအဲ့ဒီစိတ်သားအဲ့ဒီဆိုင်တွေအားလုံးကကျွန်တော်နဲ့ကအရန်ကိုရင်းနှီးနေကြတယ်ရင်းနှီးနေတဲ့ဖြစ်တဲ့အတွက်ကျွန်တော်ဒီဘာလန်းနေပြီးတော့တာဂီတာကိုပဲနည်းနည်းအချိန်လေးတစ်ခုပေးပြီးတော့ဈေးသွားဝယ်လိုက်ပါဘယ်ချိန်လောက်တည်းချက်လဲဆိုတော့ကျွန်တော်တို့မနက်3နာရီခွဲနဲ့4နာရီကြာလောက်ဆိုလို့ရှိရင်ဒီမှာ6နာရီခွဲအမိရောင်းနိုင်ဖို့ပေါ့အဲ့ဒီအတွက်ကိုကျွန်တော်တို့မနက်4နာရီလောက်တည်းရနေပြီးတော့ချက်ပြုတ်ဖို့စီစဉ်နေပြီးအဓိကတော့နံပါတ်1ကတော့စေယုံနဲ့ပတ်သက်တဲ့လူတွေကတော့နံပါတ်1ပေါ့ဒါပေမဲ့အခုဒီဖွင့်ခဲ့တဲ့ဒီရက်တိုကာလအတင်းထဲမှာလည်းဒီကြောက်တရာဝင်းကျင်ထက်လန်းလန်းဒီပို့တထောင်မင်္ဂလာတောင်ညွန့်လာတာကြားတဲ့ပုံကိုတွေကလည်းစိုင်းတက်လေးဖွင့်နေဆိုတော့လေဟိုလာပြီးတော့အားပေးကြတဲ့လူတွေလည်းအများကြီးပဲရှိပါသူတို့တွေကတော့ဥစားမနဲ့အစော်ကြီးဆိုလို့ရှိရင်တော့ဆော့ဆော့ပြောတဲ့အဓိကနွလာပေါ့နော်နွလာစားမယ်နောက်ပြီးတော့ကျွန်တော်ကမနဲ့ပိုင်းကိုပဲပြုတ်ထမင်းကြော်လဲရောင်းတယ်ပဲပြုတ်ထမင်းကြော်အလုတ်ကိုတထောင်ပေါ့နော်အဲ့ဒီမှာမှကြဲဦးကြော်လဲယူမယ်ဆိုရင်900လောက်ထပ်ပေါင်းတာပေါ့အဲ့အရာလေးတွေစားတယ်။နောက်မွေးငါအုံတို့ခောက်ဆွဲစားတယ်။ပြီးတော့နန်းကြီးတုပ်ရွှေတောင်ခောက်ဆွဲတုပ်အဲ့အရာလေးတွေကိုမနက်ပိုင်းမှာလာစားကြတာများတယ်။အဲနန်းကြီးတုပ်ဆိုလို့ရှိရင်ကြက်ဥကြက်သားပါပြီးသားပေါ့။ကြက်ဥကြက်သားပါပြီးသားဟိုမှာကျွန်တော်2000သတ်မှတ်ထားပါတယ်။ရွှေတောင်ခောက်ဆွဲတုပ်လည်းကြက်ဥကြက်သားနဲ့ပဲတုပ်တာ2000မှာ။နည်းနည်းမှန်းခတ်တယ်ပေါ့နော်။မှန်းခတ်တယ်ဆိုရင်တချို့ရက်တွေမှာဟိုဆေးုံဆေးကန်းကိုလှူတဲ့အလူရှင်တွေလာတယ်အလူရှင်နေလာတယ်မနေ့ကဆိုလို့ရှိရင်ဒီဆေးဟိုမနေ့ကဆေးရုံတစ်ခုကိုလူကျင်လို့ဆိုပြီးတော့ထမင်းပွဲတရာမှားတယ်ပေါ့နော်အဲ့လိုရက်တွေရှိတယ်ဒီနေ့ဆိုလဲအလူရှင်တဦးကနေပြီးတော့25ဘူးပေါ့နော်24ဘူး25ဘူးသူ့နာမည်နဲ့ပဲဟိုအမည်မပေါ်ခြင်းဘူးပေါ့နော်ဆေးရုံကိုသွားလူပေးပါအဲအဲ့လိုအော်ဒါလေးတွေကလည်းအခုကတပြေးပြေးတော့ရလာပြီပေါ့နော်အစဆိုတော့ဟိုခမန်းကြီးကတော့ကျွန်တော်စာရှစ်ပြည့်နဲ့ဆယ်ပြည့်ကြားလောက်ပဲအခုဒီရက်ထဲမှာတော့ကုန်သေးတယ်
မဟုတ်ဘူးကျွန်တော်ရွှေဘို8200နဲ့ဆန်ကို3တော့ရွှေဘို3တော့ပါလေ8200ကျက်ဗန်နေဆိုတော့တောက်ကြနေရတော့အယောင်အဆုံးပါဟိုသာတောက်ကြနေဆိုလို့ရှိရင်ပလီရစင်တဲ့အခါကြတော့လေဟိုမှာစိုင်းသေးလေးလည်းရှိတယ်ဈေးနှုန်းလေးရလည်းဟိုတချို့ကြတော့လေဟိုဝန်ထမ်းလေးတွေပေါ့နော်ဝန်ထမ်းလေးတွေရကြတော့ဝန်ထမ်းလေး5ယောက်ပေါ့စုပြီးတော့လာကြတယ်လာကြတော့ဟိုတခါပြင်တထောင်မှာကြတော့သူကလိုက်ပွဲအရန်ဟင်းကအစုံပါပြီးသားအစုံပါပြီးသားဆိုတော့4ယောက်ဆိုသူတို့အဲ့ဒါကို4ပွဲမှာလိုက်တယ်ဟင်းကတော့သူတို့လိုတလောက်ပေါ့ဟိုသူတို့4ယောက်9ယောက်တိုင်မြင်ပြီးတော့ချက်သားဟင်းလေးတသက်မှာတာတို့အမဲနှက်လေးတသက်မှာတာတို့အဲ့တော့ဝင်းနဲ့ကလေးတွေအတွက်လည်းနည်းနည်းအဆင်ပြေသွားတယ်ပေါ့နော်ဟုတ်ကဲ့ပါအားလုံးအတွက်ပေါ့အခြေခံလူတန်းစားရောဟိုကိုယ်တွေအတွက်ပါပေါ့ဒါကတော့ပုံမှန်လင်းလင်းပြောတာပေါ့အားလုံးအတွက်ကိုဟိုအဆင်ပြေစေခြင်းလို့အဲ့ဒီ UI ချက်လေးနဲ့ဒီနေရာလေးကိုရွေးချယ်ပြီးတော့ဖွင့်ပြတာပေါ့နော်တသက်အခုဒီဆိုင်ကကျွန်တော်တို့ဒီနှစ်လပိုင်းတရက်နေရာမှာဖွင့်တာပါနှစ်လပိုင်းတရက်နေဆိုတော့ဒီနေ့မှ16ရက်18ရက်ပဲရှိပါသေးတယ်အော်အဲ့လိုတော့မရှိဘူးဟိုအဲ့လိုမရှိဘူးဆိုတာကျွန်တော်ကနည်းနည်းဟိုအတိုင်းတာတစ်ခုလည်းထားရတယ်လေပြီးတော့ကျွန်တော်တို့ဒီမှာကထမင်းတွေပါတွေကိုဟို3ပြည်ချက်4ပြည်ချက်အိုးကြီးနဲ့အဲ့လိုတဲတာမဟုတ်ဘူးအဲ့လိုတဲတာမဟုတ်2ပြည်ချက်လောက်တဲမယ်6လုံးချက်လောက်တဲမယ်ဘာဖြစ်လို့လဲဆိုတော့ customer ကိုလည်းပူပူလေးစားလို့ရအောင်ပေါ့နော်ဟင်းတဲ့ထမင်းကိုပူပူလေးရအောင်နည်းနည်းဒုက္ခလေးခံပြီးတော့အဲ့လိုထမင်းကိုတစ်ခါတည်းအဲ6လုံးချက်တို့2ပြည်တက်လို့အဲ့လိုအိုးလေးတွေနဲ့4 5အိုးလောက်နဲ့အဲ့လိုတဲတဲပြီးတော့လောက်ထားတဲ့အပေါ်မှာလွတ်ပြရတဲ့အလေလွင်းတော့မရှိဘူးပေါ့ဆန်ပွင့်ချိန်ကတော့တတ်မှတ်ထားတာတော့မနေ့6ည6လို့တော့တတ်မှတ်ထားတယ်ဒါမဲ့လုံရင်းကန်ရင်းနဲ့တခါတလေလဲ6နာရီ15မိနစ်လောက်6နာရီခွဲလောက်တော့ဖြစ်သွားတယ်ဟိုညနေပိုင်းလဲတခါတလေဒီရက်တွေမှာကုန်နာနည်းနည်းစောသွားတော့9နာရီခွဲလောက်နဲ့တိမ့်ပြစ်သွားတာလည်းရှိပါလောလောဆယ်တော့ပိတ်ရက်ဆိုပြီးတော့မတတ်မှတ်ထားဘူးဒါမဲ့ဆိုင်မှာလုံနေတာလဲမိသားစုဝင်နေပဲလေမိသားစုဝင်နေလောက်တာ2လ3လလောက်တောက်လျှောက်လုတ်ပြီးွားလို့သူတို့ပင်မန်းနေဘာညာဆိုရင်တော့တခါတလေမှာတော့တရက်2ရက်လောက်တော့နားဖို့လောက်ပဲစီစဉ်နားတယ်ပုံမှန်ပိတ်ရက်တော့မတတ်မှတ်ထားဘူးအခုဆိုလို့ရှိရင်တော့ကျွန်တော်ဒီဆိုင်ဖွင့်တာဒီနေ့ဆို18ရက်လောက်ပဲရှိသေးတယ်လေ18ရက်လောက်ပဲရှိသေးတော့အလူရှင်တွေကတော့လာတယ်သူကစေယုံအရှိန်မှာဖွင့်တဲ့အတွက်သူတို့ကအဓိကတော့စေယုံပဲပေးကျင်တဲ့အလူရှင်တွေလာတာပေါ့နော်ဟိုမင်းကတူဦးသွားဆိုရင်တော့ customer ကသူကိုယ်တိုင်ကားပေါ်တင်ပြီးတော့ယူသွားပြီးဂျမခန္ဓာမှာသူကပို့လိုက်တယ်လို့ပြောတယ်အော်ဒီနေ့ကတော့အလူရှင်ကတော့ဒီဘာလန်စေယုံမှာပဲလှူဖို့ဆိုပြီးတော့သူကတော့ကျွန်တော်တို့ကိုသွားပေးဖို့အပြီးတာဝန်ပေးသွားအလူရှင်တွေကလှူကျင်နေဆိုလို့ရှိရင်လည်းကျွန်တော်တို့အပီးတောင်းဝန်ပေးပြီးတော့ဘယ်နေရာဘယ်ဒေသကိုတွားရောက်ပြီးတော့လှူပေးပါဆိုရင်လည်းကျွန်တော်တို့အလူရှင်စိတ်တိုင်းကြစောင့်ရွက်ပေးဖို့လည်းအစီအစဉ်ရှိပါတယ်ဟိုအစုအလူရှင်ကနေပြီးတော့ကိုယ်တိုင်နဲ့အတူတူထုတ်ပိုးတဲ့နေရာမှာလည်းလာပြီးကြည့်ကျင်နေဝိုင်းလုံးချင်နေအနေဓာတ်တစ်ခုကိုကြည့်ကျင်နေသူ့လက်နဲ့လှူကျင်နေဆိုရင်လည်းကျွန်တော်တို့တတ်နိုင်တဲ့ဘက်ကနေပြီးတော့အလူရှင်ကိုလိုအပ်ချက်ကိုဖြည့်ဆည်းပေးဖို့ကျွန်တော်တို့မှာအစီအစဉ်တွေလုပ်ထားပါတယ်။ဟုတ်ကဲ့အလူရှင်တွေဆက်သွယ်ပြီးတော့လှူမယ်ဆိုရင်တော့ဖုန်းနံပါတ်က3996868683ရှိပါတယ်။နောက်နံပါတ်တစ်လုံးကတော့3995996433အဲဆက်သွယ်ပြီးတော့လိုအပ်တဲ့ပုံစံမျိုးလေးတွေကိုကျွန်တော်တို့နဲ့ညှိနှိုင်းပြီးတော့လူကျင်တဲ့ပုံစံမျိုးကိုလည်းကျွန်တော်တို့အကောင်းဆုံးနဲ့အတ္တဆုံးဖြစ်အောင်စီစဉ်ဆောင်ရွက်ပေးပါမယ်။ကဲကျွန်တော်တို့ဆိုင်ကတော့အခုဖွင့်ထားတာကတော့18ရက်လောက်ပဲရှိပါသေးတယ်။နှစ်လပိုင်းတရက်နေရဖွင့်နေဆိုတော့လေဒီနေ့ဒီ18ရက်လောက်ပဲရှိပါတယ်။ဟို customer နဲ့ပတ်သက်ပြီးစာပေပေးပိုင်းမှာတော့အတတ်နိုင်ဆုံးကျွန်တော်ကိုယ်တိုင်ကအစကျွန်တော်မိသားစုကအစပေါ့နော်။ဆိုင်မှာရှိတဲ့ဝန်ထမ်းကလေးတွေကိုလည်းကျွန်တော်ကိုယ်တိုင်ဦးစီးပြီးတော့တေးချလေးစာပေပိုင်းဆိုင်ရာမှာဟိုcustomer စိတ်တိုင်းကြဖြစ်ဖို့အတွက်ကိုလည်းကျွန်တော်ထိမ့်နေတိမ့်နေစီစဉ်ထားပါတယ်ဟို customer များအနေနဲ့ကျွန်တော်တို့ရဲ့လိုအပ်ချက်လေးတွေကိုလည်းဟိုအာမနာတန်းပုံမှန်လင်းလင်းအချက်ပြုစေခြင်းလိုပါတယ်ပေါ့နော်